ကေဘီနခတ်ခွဲစနစ်မှာလွန်ထင်ရှားတဲ့စုံမိန်လေးတစ်ခုပေါ့အဲ့ဒါဘာလဲဆိုရင်ဒီကေဘီဖတ်စာရီဒါဖိုက်မှာပါတယ်ဆရာကြီးခရစ္စနာမိုးဒီရေးခဲ့တဲ့စာပိုက်လေးဖြစ်တယ်ပေါ့နော်အဲ့ဒါဘာလဲဆိုရင်အင်္ဂလိပ်စာရောဖတ်မပြတော့ပါဘူးဖတ်ကြည့်လိုက်မယ်ဆိုရင်တော်ရုံအင်္ဂလိပ်စာသိတဲ့လူဆိုရင်ဖတ်လို့နားလည်နိုင်ပါတယ်အဓိကကဒီစာပိုက်လေးရေးစုလို့ရင်းကိုပဲပြောပါမ
ရဲ့မွေးဒေသသူ့ရဲ့မိဘဒါတွေကိုသူ့ကိုယ်တိုင်ရွေးခွင့်မရှိဘူးပေါ့နော်အဘာဖြစ်လို့လဲဆိုတော့သူ့ပြုတ်ခဲ့တဲ့အတိတ်ကံအရာတိုင်းဟာကြိုတင်ပြီးတော့စီစဉ်ပြီးသားဖြစ်တာကြောင့်မလို့ပြောင်းလို့မရဘူးလို့ဆိုတယ်ပေါ့နော်အာဒါကြောင့်မလို့ပေါ့သိပ္ပံနည်းနဲ့ဝိဇာပေါင်းဆက်ထားတဲ့နက္ခေဘီရင်ပညာရှုထောင့်နေပြီးတော့ကံအကြောင်းတရားတွေကိုဝေဖန်သုံးသပ်ပြီးတော့ဟောကိန်းနေထုတ်နိုင်တာဖြစ်တယ်ဆရာကြီးကဒါဒီလိုမျိုးဆိုလိုတယ်ပေါ့နော်အဲ့တော့ဒီစာပိုင်လေးကိုအသေးစားပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်ဘီရင်ဟောတယ်ဆိုတာကခုနပြောသလိုပြုပြင်ပြောင်းလဲလို့မရတော့တဲ့အတိတ်ကံရဲ့အကျိုးဆက်ပေါ့အကြောင်းချင်းအားတွေကိုဟောပြောတာဖြစ်တယ်လို့ဒီလိုမျိုးသဘောပေါက်နားလည်လို့ရတယ်ပေါ့နော်အဲတနည်းအားဖြင့်သဘောပေါက်လို့ရသေးတာကဘာလဲဆိုရင်အဲဒီပစ္စုပန်မှာပေါ့နော်ပစ္စုပန်မှာကိုကမလုပ်သေးဘူးဖြစ်လည်းမဖြစ်သေးဘူးဖြစ်လည်းဖြစ်မလာသေးတဲ့ကံတွေရှိရပေါ့နော်အဲအဲ့ဒီလိုမျိုးဖြစ်ပေါ်လာတော့မဲ့ကံအသစ်တွေအဲ့လိုမျိုးကံအစ်တွေကိုကိုကပြုမှုပြောဆိုပေါ့နော်လောက်ကိုင်းတဲ့အချိန်ခါမှာထက်ဆင့်ရရှိလာမဲ့အကျိုးဆက်တွေပေါ့နော်အဲ့လိုအကျိုးဆက်မျိုးတွေကြတော့ဘေးရင်ဟောကိန်းထုတ်လို့မရနိုင်ဘူးပေါ့နော်ဒီလိုမျိုးလဲတနည်းတစ်ပုံအားဖြင့်နားလည်လို့ရတယ်ပေါ့နော်ဒါကြောင့်မလို့ပြုပြင်လို့မရတော့တဲ့အတိတ်ကံရဲ့အကျိုးဆက်ကောင်းဆိုးတွေကိုရင်းတစ်ဖွဲအသုံးချပြီးတော့ကိုယ့်ရဲ့ကံဒီကောင်းရတဲ့ကောင်းလာအောင်ပေါ့နော်ကုစုကံအတ္တီတိဆောက်ပြီးတော့ပညာပြေဝါနှလုံးလာဒနာကြွေဖြူစီစိန်တူး၍ကောင်းကျိုးလူဟာဇနာ၏ဖြည့်ကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်